အားလုံးပဲမင်္ဂလာပါ ဤဗီဒီယိုမှာကျွန်တော်ပြင်ပြီးမျှဝေပေးမှာတော့ကျွန်တော်တို့ရဲ့ Facebook account timeline ထဲမှာကိုကလွဲလို့ငွေချင်းတွေ post လာတင်လို့မရအောင်နဲ့ tag တွေလာတွဲလို့မရအောင်ပြင်ဆင်တတ်မှတ်တဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြင်ပြီးမျှဝေပေးမှာဖြစ်ပါတယ်ဒီနည်းလမ်းလေးကတော့ Facebook အတုံးပြူတဲ့ user တော်တော်များများကတီပီတာဖြစ်မှာပါဒါပေမဲ့မတိသေးတဲ့မိတ်ဆွေများအတွက်ကိုကျွန်တော်ပြန်လည်တင်ပြလိုက်ရချင်းဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီနီလန်းလေးကိုမတိသေးဘူးဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီနီလန်းလေးကိုယူသွားအတုံးပြုနိုင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုအစီအစဉ်လေးမစခင်မှာဗီဒီယိုအောက်က Subscribe ဆိုတဲ့အနီအောင်စာရလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုစကြည့်ရအောင်ပထမအဆုံးအနေနဲ့ကျွန်တော်ရဲ့ Facebook ထဲမှာကိုကျွန်တော်တွားလိုက်မယ်နော်။ကဲ Facebook ထဲမှာကိုကျွန်တော်တွားလိုက်မယ်။ပုံမှန်မျိုးပေါ့နော်ကျွန်တော်တို့ Facebook ထဲမှာကိုကျွန်တော်တို့အကောင့်နဲ့ပတ်သက်ပြီးတော့ပြင်ဆင်မှုတစ်ခုခုကိုကျွန်တော်လုပ်တော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဒီညာဖက်အောက်ဖက်ပဲဖြစ်ပေါ်ဖက်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီအမြင့်ကျောင်းတုံးကျောင်းရှိတဲ့နေရာမှာကိုကျွန်တော်တို့ claim နေပြီးတော့ဝင်တွားလိုက်မယ်။အဲ့မှာပေါ့နော်โอเคဒီမှာရောက်ပြီဆိုလို့ရှိရင်ကိုကျွန်တော်တို့စတိန်လေးကိုကျွန်တော်လိုက်ပြီးတော့ရှာရမှာဖြစ်ပါတယ်စတိန်လေးကိုကျွန်တော်တို့တွားလိုက်ရအောင်โอเคပါနော်ဒီမှာစတိန် and privacy ဆိုတဲ့ညာထဲမှာကိုကျွန်တော်တို့ select ပြီးတော့ကျွန်တော်တို့တွားလိုက်မယ် click နေမယ်โอเคပြီးရင်တော့ကျွန်တော်တို့ဒီမှာပဲ select ပြီးတော့ဝင်ရမှာဖြစ်ပါတယ်စတိန်ဆိုတဲ့ညာလေးထဲကိုကျွန်တော်တို့ select ပြီးတော့နေโอเคบ่เนาะอခုဒီแท้มาอะกาวเซตติ้งแอนอินฟอร์เมชั่นซ่าแล้วดีแพ้มาโหเราหยอดไปสมมุติว่าเราไทม์ไลน์ออไทม์ไลน์แอนแท็กกิ้งสุดแล้วเนี่ยเลที่เราตั้วยามาဖြစ်ပါတယ်ဒီมาบ่เนาะဒီมาไทม์ไลน์แอนแท็กกิ้งสุดแล้วเนี่ยมาโหเราคลิกနေပြီးတော့ဝင်ตั้วไล่มั้ยဒီมาเนาะโอเคคลิกနေไล่มั้ยโอเคสรุปว่าเราဒီမှာ timeline and checking ဆိုတော့ဒီမျက်နှာလေးကိုကျွန်တော်ရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ပထမအဆုံးတော့ timeline နဲ့ဒီ tag ဆိုပြီးတော့မျိုးတူပေးထားပါเนาะအဲ့ထက်မှာကမှကျွန်တော်အရင်ဆုံး timeline ဆိုတော့အရာကိုအရင်ဆုံးကြည့်အောင်ဆိုတော့ timeline ဆိုတော့အများအဖြစ်ပြောကြတာပါเนาะ wall လို့လည်းပြောကြပါတယ်ကျွန်တော်ရဲ့ wall ထဲမှာပါเนาะ who canpost on your timeline ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့အရင်ဆုံးကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထဲမှာကို claim နေလိုက်ပါတော့ပထမအဆုံးဒီ timeline နဲ့ပတ်သက်တဲ့ဟာကိုအရင်ဆုံးကျွန်တော်တို့ကြည့်ကြည့်ရအောင်ဒီမှာပါတော့အခုကျွန်တော် only me ထားလိုက်ရပါတော့ဆိုတော့ကျွန်တော်တို့ဒီထဲမှာ claim နေပြီးတော့ဝင်သွားလိုက်မယ် okay ဒီထဲမှာကျွန်တော်တို့ claim နေပြီးဝင်သွားလိုက်တာ ਨੇ who can post on your timeline ပါတော့အာကျွန်တော်အင်္ဂလိပ်လို့ကျွန်တော်သိပြီးတော့မပြီးသားတဲ့အတွက်ကြောင့်မလို့ဒီခံမိနာထောင်မေးပါ okay ဆိုတော့ကဒီမှာကျွန်တော်တို့ friend ဆိုတဲ့နေရာမှာကိုကျွန်တော်တို့ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Facebook wall ထဲမှာပေါ့နော်ကျွန်တော်တို့ရဲ့ timeline ထဲမှာကိုကိုယ့်ရဲ့တငယ်ချင်းတွေက post တွေလာတင်ပြီးလာတင်လို့ရတယ်ပုံမူလေးပေါ့နော် post တွေလာတင်လို့ရတယ်ကျွန်တော်တို့တင်လို့ပေါ့နော်လာတင်လို့ရပါတယ်တကယ်လို့ကျွန်တော်တို့အနေနဲ့ဒီထဲမှာကို only me ပဲထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ရဲ့ timeline ထဲမှာကိုတငယ်ချင်းတွေကလာပြီးတော့post တွေလာတင်လို့ရမှာမဟုတ်ပါဘူးကျွန်တော်တို့ပဲလာပြီးတော့ကျွန်တော်တို့ပဲတင်လို့ရမှာဖြစ်ပါတယ်တချို့ကကျတော့မတည်ဘူးပေါ့နော်ဒီညနေမှာကိုက friend ကိုသူကရွေးချယ်ပြီးတော့ထားလိုက်တယ်ထားလိုက်အခါကျတော့ကိုရဲ့ဒီ timeline ထဲမှာတငယ်ချင်းတွေကအစာလာရေးလို့ရတယ် post တွေလာတင်လို့ရတယ်ပေါ့နော်အဲ့လိုမျိုးရှိတယ်အဲကြောင့်မလို့ကျွန်တော်တို့ဒီမှာကိုကို timeline ထဲမှာတငယ်ချင်းတွေကိုမထားခိုင်းစေချင်မတင်ခိုင်းစေချင်ဘူးဆိုလို့ရှိရင် timeline မှာကျွန်တော်တို့ထားပေးလိုက်ပါ okay ပေါ့နော်โอเคပြီးတော့ကျွန်တော်တို့ဒီမှာပြီးသွားပြီထွက်လိုက်မယ်โอเคဟောเนาะ only me ထားလိုက်မယ်ပြီးရင်ဒီနာအောက်မှာကျွန်တော်တို့ပြန်ပြီးတော့တွားမယ်အာ who can see what are post on your timeline ဆိုတော့တကယ်လို့ဆွမ်းကကျွန်တော်တို့ကပေါ့เนาะဒီအပေါ်နားလေးမှာကိုကျွန်တော်တို့ဥမာဒီမှာထားလိုက်မယ်ဆိုလို့ရှိရင်အာကျွန်တော်တို့ရဲ့ဘောထဲမှာကျွန်တော်တို့ရဲ့ကျွန်တော်ရဲ့ post ကိုပေါ့နော်ကျွန်တော်တင်တဲ့ post ကိုကျွန်တော်တို့ဘယ်သူကိုကျွန်တော်တို့မြင်ခိုင်းစေချင်ကြလဲပေါ့ဘ
ดูมีใครเสียชีวิตเลยสุดแล้วที่มาจังหวะก็คือจังหวะองค์ลีมีท่าอะไรไปก่อนเนาะจังหวะพิสินท่าจังหวะตั้งมัธยาที่เขาไม่ใช่ตัวไม่ใช่รุ่นนี้เนี่ยกูตีเนี่ยโพสต์ดีกว่าตั้งเอชิมพีเดลูริโอตั้งเอชิมพีเดลูริโอก็งงลาบิโอชิโรยาวมีโรยาวตีมีโซลูชันที่มากระเป๋าลงปุ่มโอเรียนยามาโก้ everyone โซเรียนยามาโก้อายุเฉลี่ยไปเลยบ้าโอเคบ่เนาะทีเกลือกูก็ไอ้ตั้งยี่ชิ้นบ่เนาะก็โน้ไปมีใครสิชิ้นบ่กูเนี่ยตั้งยี่ชิ้นพิชทาร์เลยตั้งยี่ชิ้นนี่เองตั้งยี่ชิ้นนี่อยู่เว้ยกูว่ามีใครสิชิ้นในโซลูชัน friend of friends ราเลียวจะอายุเฉลี่ยไปเลยบ้าที่มาบ่เนาะโอเคแล้วพี่รู้จะ friends your friend on facebook สุราเลียวจะอายุเฉลี่ยในโซลูชันเลยที่เอามาสรุปชี้จารุเย่ Facebook กับตั้งเอชินีอยู่เว้ยจารุยังใครสิเอชินีสรุปชี้ที่มาเอาจารุวิจัยไปเลยว่าน้าสาวจารุน้าคู่จารุที่ don't shoot to some friends หรอที่มาเอาที่ชาตั้งเอชินีอยู่จารุยังใครสิเอชินีสรุปชี้จารุวิจัยโลกจ้าวอะไรแต่ชุดตั้งเอชินีอยู่วันเนาะที่มาเอาจารุวิจัยบีโร่ที่มาวิจัยบีโร่จารุตัวอะไรไม่สรุปชี้อากูมีใครสิชินเนี่ยตั้งยี่ชินนี่กูว่าที่มาเนื้อเล็กขนาดกูว่าไล่บีโร่วิเชไปไล่วะเนาะกูมีใครสิชินเนี่ยตั้งยี่ชินนี่กูว่าเนื้อไล่ในบีโร่จังหวะถอยรัวไล่ไม่วะเนาะไอ้ลุงยูรีจังหวะเล่าบีโร่จังหวะวิเชทาบีทาไหนมาเนี่ยที่มาวะเนาะแอสโลชินกูตีไล่ได้ปุ๊บตีกูมีใครสิชินเนี่ยตุ่ยก็มาตุ่ยเอาทีเอาหน้ากับซีมอร์สุริยาอุตเชพเจมิโอจิเมทีมา only shoot to some friends รอทีเอามาเลยเบ้ตูดูเบ้ทีมาจะรู้คลิกในปีหัวหน้าไลน์เมสูชินแต่จะรอขณะกับมันยังใครเสียชินเนี่ยตูรีกูกว่าโน้ตเท่าไรเนาะคู่ว่าจะรอทีมากูว่าวิเชียบีรอกูยังใครเสียชินเนี่ยตูรีกูเบ้กว่ายังใครเสียชินเนี่ยตูรีกูเบ้กว่าวิเชียบีรอเต็มเลยโซลูชันเลยที่มาวิเชียบีรอวิเชียท่าบีรอกูเต็มเลยมาเลยวันนั้นตัวเองรู้กูว่าวิเชียร่าได้อันยาเลยโซลูชันเลยตัวเองชี้เห็นหน้ามือที่มาเยี่ยชาบีรอกูวิเชียในมาเลยโอเควันนั้นไอ้ลูกเลยวิเชียท่าบีรอจะรู้ใครรออะไรไหมโอเควันนั้นแต่จะรอที่เอามาจะรอกูเต็มเลยเนี่ยโพสต์ดีกว่ากองรู้ไปดูกูมากูการเรียนรู้ไปดูกูมามันมีใครเสียชีวิตโซลูชันที่มาonly me ဆိုတော့ကိုကျွန်တော်ထားပေးလိုက်ပါအဲ့လိုထားပေးပြီးတော့ကိုကျွန်တော်ထွက်သွားလိုက်ပါတကယ်လို့ကိုက post တင်တဲ့အခါမှာကိုရွေးချယ်လို့လည်းရတယ်ဗောနော်အဲအဲ့ဒါနေရာကျတော့ဒါမဲ့ကျွန်တော်တို့ဒါတတ်မှတ်ထားတဲ့အဲစတိန်လိုက်ပိုင်းလေးတွေကိုကိုကဒီမှာဝင်ပြီးတော့ message ကိုအသေးစိတ်ပြောပြပေးတော့ဗောနော် okay ဆိုတော့အခုကျွန်တော်တို့ရဲ့ post တွေကိုတငယ်ချင်းတွေကိုကျွန်တော်တို့ပေးမြင်ခိုင်းစေခြင်းနဲ့တူတွေနဲ့ပေးမြင်ခိုင်းစေခြင်းနဲ့တူတွေအဲအဲ့လိုမျိုးကျွန်တော်တို့လောက်တာပြီးွားပြီဆိုလို့ရှိရင်တော့အောက်နားလေးမှာပြန်ပြီးကြည့်အောင်ပေါ့နော်ဒီမှာ the other other to share you are was ဒီကျွန်တော်တို့ရဲ့ဒီ story stories တွေကိုเนาะကျွန်တော်ရဲ့ story ကိုဟိုတငယ်ချင်းတွေကို share ခွင့်ပေးမလားပေါ့နော်ဒီမှာကျွန်တော်တို့ဒီမှာနှိပ်လိုက်မယ်ဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့ရဲ့ Facebook Story ကိုကျွန်တော်တို့ရဲ့တငယ်ချင်းတွေသက်ဆင့်ပြန်ပြီးတော့ share ခွင့်ပေးမလားဆိုလို့ရှိရင် yes ကိုကျွန်တော်တို့ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Story တွေကို Facebook ပေါ်ကတငယ်ချင်းတွေကထပ်ပြီးတော့ share ခွင့်ရပါတယ်ကျွန်တော်တို့ no ကိုကျွန်တော်တို့ပေးလိုက်မယ်ဆိုလို့ရှိရင်တော့ Facebook ကတငယ်ချင်းတွေက share ခွင့်မရတော့ဘူးเนาะ share ခွင့်ပေးမယ်ဆိုလို့ရှိရင် yes ကိုကျွန်တော်တို့ပေးထားလိုက်မယ် okay ပါเนาะအဲ့လိုပေးထားလိုက်မယ်ပြင်ဒီမျက်နှာပြင်ထဲပြန်ရောက်လာပါပြီ Okay ပေါ့နော်ဒါကြတော့အခုကျွန်တော်ပြပေးသွားတာဒီမှာပေါ့နော် Timeline နဲ့ပတ်သက်ပြီးတော့ပြီးွားပေါ့နော်ကျွန်တော်တို့ရဲ့ Facebook ဒီ wall နဲ့ပတ်သက်ပြီးတော့ပြီးွားပြီအခုအောက်မှာကျတော့ chat ဒီ tag တွဲတာပေါ့နော်ဒီ tag game တွဲတဲ့ဘိုင်းကိုပြန်ပြီးတော့တွားမယ်ဆိုတော့အောက်မှာ focus C ပေါ့နော် post you are check it in on your timelineဒီညမှာကဒီညမှာကျွန်တော်တို့နှိပ်ပြီးတော့ဝင်လိုက်မှာပေါ့နော်ဒီမှာဒီညမှာကျွန်တော်တို့နှိပ်ပြီးတော့ဝင်လိုက်မယ်ဆိုလို့ရှိရင်ဒီညမှာပဲကျွန်တော်တို့အတူတူပဲဥမာကျွန်တော်တို့တက်တွဲပြီးတော့
พสต์คู่ตีนไล่เลยสูรุ่งกูมีใครสิชิเนตูริวไปกว่าจุ๊ยเชลูจ้าบาร์เอ็ดเกลูจันโรว่าตั้งเองเช่นตรงเลงอายาวเนี่ยตัววิโรบเนาะจันโรแต่ตัววิโรจันโรพสต์เมสูรุ่งกงลงมีใครสิชิตาล่ะแต่มาโมตั้งเองเช่นนี่เทียตั้งเองชิมยาเย่กูเย่ Facebook ตั้งเองชิมยาเย่ตั้งเองชิมดิวเว่ยมีใครสิชินาล่ะแต่มาโมตั้งเองเช่นFacebook บอกว่ากูอยากตั้งเงินชิ้นหนึ่งไว้มีใครสิชินาล่ะเรามีอยู่เนาะเรามีสูตรชิ้นเนี่ยที่มาอยู่เฉยไหมตั้งเงินชิ้นนี้ตั้งเงินชิ้นหนึ่งไว้อยู่เฉยไหมสูตรชิ้นเนี่ย defend of friend ก็อยู่เฉยไหม Facebook ก็ตั้งเงินชิ้นหนึ่งไว้กูอยากมีใครสิชินาสูตรชิ้นเนี่ย friend สุราเลวไว้จะอยู่เฉยไหมที่มาเลยดูดูไว้ขณะฮะถ้าชาตั้งเงินชิ้นหนึ่งกูอยากมีใครสิชินาสูตรชิ้นที่มาจะเราวิ่งยาวไปหรอขณะจะเราอยู่เฉยหรือมีเปลี่ยนอยู่เฉยไปหรออยู่เฉยทับไปไหนมาเลยแล้วว่ากูเจ้าเทเบมีมีเอาโซลูชันเนี่ยที่มาเอาไปจองวิเชทาไปไหนบ้างที่มาองลีมีสุราเอาไปจองวิเชทาไปไหนไหมที่ซีมอลูสุเรนยามาเปลี่ยนตัวเมสโซลูชันเนี่ยขณะว่าจองอัตมาจองไทม์ไลน์เนี่ยเราดูลุ่มยูเอวันนั้นจองแต่ชาติเงี้ยชินีอยู่ไปจองวิเชียวมีใครชินเนี่ยโซลูชันเนี่ยที่มาวนมีรถจองตัววิเชไปไหนบ้างแล้วว่าประตูมามีใครสิชิมโซลูชันเนี่ยที่มาonly มีสุราเอาไว้จองทาไปเลยบ่าวตาเราแท็กบ่เนาะกูเยอะทำไรมาหลายเยอะกูทำไรประมาณกูดีแท็กด้วยเยอะเตียนไรได้ปุ๊บตีกูกูมีใครสิชินเนี่ยดูดิมันมีใครสิชินเนี่ยดูดิกูยื้อเชียร์ว่าตาเราแท็กบ่เนาะขณะว่าปู่ก็หาจะทำไรบ่เนาะโอเคแท็กแล้วเราเลยปีบีสุราทีมาจะเราที่เอาหน้าจะรอกันเนาะ when you are taking in a post ที่น้ามาจะรอจังหวะเราต้องยิงท่าไล่กันเนาะท่าไล่บ้างที่มาก็จังหวะเรากูแตกลาตัวเองต้องยิงนี่กูแตกลาตัวเองสูรุ่งเช่นจังหวะปัจจุบันมากูมันมีใครสิชิมูจำมาไม่พอมันมีใครสิชิมูสูรุ่งเช่นเนาะกูที่มา only มีไปท่าไปไล่บ้างที่มาเนาะเนาะถ้าตรงนี้ชิ้นนี้กูว่าขายมีใครสิชิ้นนี้สูรุ่งเช่นเนี่ยกูว่ากูยังทำไรอ่ะตรงนี้ชิ้นนี้มีใครสิชิ้นนี้ฟิลโปก็ว่าตรงนี้ชิ้นนี้มีใครสิชิ้นนี้สูรุ่งเช่นเนี่ยแฟนกูทับไปเลยบ้าตาเนาะตรงนี้ชิ้นนี้กูหลับแตกไปใช่ไหมเนาะกูแตกดำเขาตรงนี้ชิ้นนี้กูหลับแตกตัวเลยขำเอาไอ้รู้ไม่ใช่ไหมกูว่ากูเจ้าที่เป็นมียาวสุดยิ่งกูว่าที่มาโอลิมีทับไปเลยบ้าเกี่ยวเนาะพี่เอามาเนาะจังหวะพี่เอามาสูรุ่งดีรีวิวแล้วด่าวเนาะเปลี่ยนมีเนาะสิเสียด่าวเนาะเอาก็หาจังหวะแต่เกี่ยวจังหวะเย่จังหวะลาบีโร่แตกตัวลุ่มชีจังหวะก็ยังสิเสียมาจิตแตกอุจังหวะเล็กแค่ไหนวะเนาะအရင်ဆုံးစစ်ဆေးဖူးရင်တော့ကျွန်တော်တို့ဒီမှာဖွင့်ထားပေးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့တငယ်ချင်းတယောက်ယောက်ကကျွန်တော်တို့ကိုတက်တွဲလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ post ကိုကျွန်တော်တို့ရဲ့ timeline ထဲမှာပို့ခွင့်ပေးမလားtag လက်ခံမလားလက်မခံဘူးလားဆိုတာကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့စစ်ဆေးပြီးမှကျွန်တော်တို့ဆုံးဖြတ်ချက်ချတယ်မှာလက်ခံတည်နေမလက်ခံတည်မှုဆိုတာကိုကျွန်တော်တို့ခွင့်ပြုချက်ကိုကျွန်တော်တို့စစ်ဆေးพี่มาตาลีจองคุณพิวมีมันคุณพิวสุดาเราตาเราจองสุขเพื่อปนเอาไว้มุติบาร์เลยพื้นฐานมีสุลุชินเนาะก้าวหน้าเนาะจองเราเห็นซ้อมตุยยาเลยบ่แต่ช่วงมาก้าวหน้าแต่ดีสุลุชินจองเราไปเต็มไปดาวเนาะเรื่องนี้บ่โอเคเอามาเลยไหมจองเราบ่เนาะจองเราแต่กลับตัวเด็กดูดีดูดูไปที่มาแล้วจองเราเห็นซ้อมเสียเสียอย่างตัวพื้นฐานไปไหนบ้างคุ้มสลงบ่เนาะจองเราโอเคโอเคป่ะเนาะดาတော့กုံบ้าเลยป่ะไม่ရှိတော့สรุปจนตัดตะหลอกเลยอูจนหน้าเลยตะหลอกเลยอูจนเปลี่ยนไปแล้วอ่ะญาติไปแล้วป่ะဒီวิดีโอนี้ก็ไม่สวยดีจริงๆด้วยอจุရှိมั้ยลูกจนเลยมาเลยเดี๋ยวไม่สวยรู้อเนดีวิดีโอนี้โหแจ้งให้ตะเตะสวยเลยวิดีโอนี้โหไลค์แอนด์แชร์ญาติลงไปตัวနိုင်တယ်လို့วิดีโอออกก็ subscribe สวยเนี่ยเอาสาระเลยโหไม่ทาเต็งเลยวิดีโอออกก็ subscribe สวย
นี่ยสาราเลยในวิโรเป็นอะไรเขาเราเลยปล่อยเขาเราเลยแบบตีทับไปไหนมาเนี่ยแล้วถ้าจะเอาเอยูทูปวิดีโอว่าตีไล่เด็กนี่พี่นานี่ไปเด็กวิดีโอจะเอาอย่างนี้ไหมยูทูปผมว่าวิดีโอตีมีวงเงินชาญีสูเลยวิดีโอจะเอาอย่างนี้ก็มิสิบุทังก็จะเอาจ้าไปละมาที่บ้านเลยที่ชูอาบิจาร์เลยมิสิบยาอารมณ์เจสุติมาเลยอารมณ์ไปสิบีบาสเลยอารมณ์ไปมิงกล่าวว่า